ထိုင်းနိုင်ငံသားပိုင်ကုမ္ပဏီတစ်ခုကတင်စီထားတဲ့လေအေက350ကျော်ပြန်လည်ရရှိရေးအတွက်ပြည်မြို့နယ်ကလေသမား100လောက်ဟာထုံနှုံးတိုက်ပွဲဝင်ခဲ့ကြပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ရှင်ကိုမြေကိုရပြန်ရရေးကိုရေးကိုရေးတိုင်းသမားလိုက်ထူးချမှုပြန်သိရေးကိုရေးဘကိုတိုင်းပြည်မြို့နယ်ကတဲကြီးကိုကန်ကျိုးလှွစင်စင်တဲကန်တာယာချောင်းကျိုးကြောက်ကွင်းစတဲ့ဒေသတွေကလေသမား104ဦးမီယိုဖလာပိုင်ဆိုင်ခဲ့တဲ့မြေက358ဧကကိုမြမကြံလုပ်ငန်းနဲ့စုတဲ့ကုမ္ပဏီတို့ကပိုင်ဆိုင်ခွင့်ပုံစံခုနှစ်မရှိပဲလော်ဝဲကြီးဟုတ်ပြီးသူတို့ကုမ္ပဏီအတွက်ကြံစိုက်ပျိုးခြင်းလုပ်ထားခဲ့ပါတယ်အဲ့ဒါကိုမူလပိုင်ရှင်လယ်သမားတရားခန့်ကဇွန်လ21ရက်နေ့မှာသွားဆယ်ရှင်းနဲ့ဝင်ရောက်ပြီးထုံလုံးတိုက်ပွဲဆင်နွှဲခဲ့တာဖြစ်ပါတယ်ကြည့်ပါကျွန်တော်အခုလှုပ်ထားတာတွေဟိုနေရာတစ်ကွက်ဒီနေရာတစ်ကွက်ဒီဟိုနေရာတစ်ကွက်ဒီလှုပ်ပါပိုင်ဆိုင်ခွင့်ရှိရင်ရှိသလိုလှုပ်ပါသူတို့ပိုင်ဆိုင်နဲ့စုတဲ့ကအမော်လာဆိုတဲ့ကောင်လာကူမလာဘူးအဲ့အမော်လာပိုင်တဲ့နေရာဆိုရင်မလုပ်ပါဘူးလွတ်တဲ့နေရာလေးပေးပေးပါမပေးဘဲနဲ့ဒီကိုလှုပ်ပြီးလှုပ်တဲ့အတွက်ကျွန်တော်တောင်းရင်ဘယ်လောက်ဆင်းရဲလဲဘယ်လောက်ဟိုဟာဖြစ်နေလဲမွဲတင်နေလဲပညာရေးလူမှုရေးစီးပွားရေးဘယ်လောက်အောက်ကျနေသလဲတိတ်တာတိတ်ထားတဲ့လေယာဉ်ကြီးတွေပါမနေ့ကကြီးကျွန်တော်အစင်းစင်းလွတ်တော်တွေရောအောက်ချိုးရေးတွေရောစုံးနေပြီးမြေစင်းတွေရောလိုက်ရတာတဖို့ဖို့နဲ့ရှင်းပေးမရှင်းပေးမဘယ်တော့ရှင်းပေးမှလည်းမသိဘူးဆိုင်ချင်းပြောချင်းနဲ့ရောက်နေပြီလေသမားကျိုးဖော်ဆောင်ရတာဆိုတော့ကျွန်တော်တို့ရဲ့ခနေတဲ့အထိမျက်ကွယ်ပြုနေလေတဲ့ဘဝမျိုးရောက်နေပါလေအတွက်ဒီနေ့ကထွန်းထွန်းတိုက်ပွဲဆင်နွှဲတာပထမချင်းဖြစ်ပြီးနောက်ရက်တွေမှာလည်းအခုလိုထွန်းထွန်းတိုက်ပွဲတွေဝင်လုပ်ပြီးဝင်ရောက်ထွန်းရဲစိုက်ပျိုးအောင်ပါလို့ထွန်းထွန်းတိုက်ပွဲဦးဆောင်သူတယောက်ကပြောပါတယ်သူတို့ကခုမြန်မာသူတဲ့ကုမ္ပဏီအနေနဲ့လုံပိုင်ခွင့်လုံးဝမရှိသေးဘူးဆိုတဲ့အကြောင်းကိုလေအမင်းလေးချားမြင်ပြသိသိခံမှုထုတ်သန်းစစ်သေးကုမ္ပဏီရဲ့အစီအခံစာသုံးပါလူတော်တရားဝင်တင်ပြတဲ့စာထဲမှာလုံးလုံးပါပြီးသားတရားဝင်လုံးပိုင်ခွင့်မရှိတဲ့လူဘိုးလည်းပဲစီမံခန့်ခွဲမှုကလုံးပိုင်ခွင့်မပေးတဲ့လူကကျွန်တော်တို့မြေကျွန်တော်တို့ရေတွေကိုထင်းစလို့တိတ်ထားတဲ့အနေထားကျွန်တော်တောင်သူတွေငတ်ပြန်နေပြီအဲ့အတွက်ကျွန်တော်တို့မခံမဲနဲ့ဖြစ်လို့ဒီနေ့ခြုံလုံးတိုက်ပွဲဝင်လာဖြစ်တယ်ဒီကိစ္စနဲ့ပတ်သက်ပြီးရဲတပ်ဖွဲ့အနေနဲ့တော့လုံခြုံရေးယူထားတာတော့ရှိပါတယ်ဟိုလူရတဲ့ပြဿနာကြီးမျိုးမူဝင်းနေမဖြစ်ပါဘူးပြကျွန်တော်တို့လုံးဝနေတာပထမတစ်ခေါက်ကတော့ကျွန်တော်တို့ရှိမှအဲ့ဒီလေယာဉ်ကြီးကျောင်းဝင်တဲ့ပတ်သက်သူကကုမ္ပဏီကလာတိုင်းလာတယ်။လာတိုင်းလာတော့သူတို့အဲ့ဒါမြို့နယ်အုပ်ချုပ်ရေးကတစ်ဆက်ပြီးတင်ပြပါတယ်။မြို့နယ်အုပ်ချုပ်ရေးကတော့တင်လာတယ်။တင်လာရတော့ဘာမှတော့ပြန်မကြလာသေးဘူး။အဲ့ဒီလေတွေကို1989ခုနှစ်မှာလေးရပင်စိုက်ပျိုးရေးသုတေသနချမ်းအဖြစ်သိမ်းယူပြီးတမ66စစ်တပ်ကဝါပင်တွေစိုက်ပျိုးခဲ့ပါတယ်။နောက်မအောင်မြင်လာကြောင့်လေတွေကိုငှားစားခဲ့ပါတယ်။အဲ့ဒီကနေမြမကြံလုံငန်းလက်ထက်ကိုရောက်သွားပြန်ပါတယ်။အဲ့ဒီကြံလုံငန်းကနေထိုင်းနိုင်ငံသားအမွန်လက်ဆိုသူ45ရာခိုင်နှုန်းပိုင်တဲ့မြမစုတဲ့ကုမ္ပဏီနဲ့တကြားဆက်အတွက်ကြံစိုက်ပျိုးခြင်းကိုလုပ်ကင်လာခဲ့ကြပါတယ်။အဲ့ဒီလေတွေကိုလေသမားတွေမီယိုဖလာပိုင်ဆိုင်ကြတာဖြစ်ပြီးအခုလက်ရှိမှာလည်းနဝရီတကြားဆက်နဲ့စုတဲ့ကုမ္ပဏီတွေမှာပိုင်ဆိုင်ကြောင်းအထောက်အထားမရှိကြောင်းကိုလေယာမြင်နဲ့အခြားမြင်များစုံစမ်းကော်မရှင်ရဲ့အစီရင်ခံစာသုံးပါပါရှိပါတယ်။လက်ရှိဒီမြေတွေကိုပိုင်ရှင်မရှိသေးပဲစုတဲ့ကုမ္ပဏီကလော်ဝဲကြီးအုပ်ထားတာကြောင့်အခုလိုထုံထုံးတိုက်ပွဲဝင်ရောက်ရတာဖြစ်ပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။ကိုလိုနီလက်သိစနစ်ကြာစားနေတာ